အားလုံးပဲမင်္ဂလာပါခင်ဗျ SCT Power Solar မြန်မာမိသားစုများအကျိုးဆိုပါရခင်ဗျခုလက်ရှိကျွန်တော်ရောက်ရှိနေတာကတော့ကဝမြို့နယ်အုံနယ်စံပြကျေးရွာလေးကိုရောက်ရှိနေရလဲဖြစ်ပါရခုလက်ရှိဒီကျေးရွာလေးမှာဆိုလို့ရှိရင်တော့ကျွန်တော်ချက်ချံလေးကိုရောက်ရှိနေရလဲဖြစ်ပါရခင်ဗျဒီချက်ချံလေးမှာအတုံးယူပေးထားတဲ့ Solar Option လေးနဲ့မိတ်ဆက်ပေးပါမယ်ခုလက်ရှိဒီချက်ချံလေးမှာဆိုလို့ရှိရင်တော့ကျွန်တော် Solar 340 W နှစ်ချက်နဲ့ဘက်ထရီ150 Ω နှလုံးကိုချိတ်ဆက်ပြီးတော့တုံးပေးထား Option လေးဖြစ်ပါရဒါကတော့ခုလက်ရှိချက်ချံလေးမှာအတုံးပြရအတွက်controller မိတ်ပုတ်ခုံလေးလည်းဖြစ်ပါတယ်ခုဒီအုပ်စုံလေးကိုကျွန်တော်ဒီချက်ချံလေးမှာအသုံးပြုရအတွက်လိုက်တယ်မီလေးကိုညလုံးပေါက်မီထုံးမွှေးရအတွက်ကျွန်တော်တက်ဆင်ပေးထားဆိုလာအုပ်စုံလေးလည်းဖြစ်ပါတယ်ဒါကတော့ခုဒါချက်ချံအစ်တစ်ပေါ့နော်ချက်တရားလို့ဒါနောက်ထပ်ထပ်တိုးရဲ့ချက်ချံအစ်တစ်ပေါ့နော်ဟိုဘက်အစုံမှရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ဟိုဘက်အစုံမှလည်းကျွန်တော်ချက်ချံတစ်ခုရှိပါတယ်အဲ့ဒါတော့ဟိုအရင်ကတက်ဆင်ပေးထားဆိုလာအုပ်စုံလေးရှိပြီးတော့ဒါအခုနောက်ထပ်ထပ်တိုးရဲ့ချက်ချံလေးကိုနောက်ဟိုဘက်ချန်လိုပဲကျွန်တော်ဆိုလာအုပ်စုံလေးကိုနောက်ထပ်တစ်ခုထပ်ပြီးတက်ဆင်ပေးရအနေထားလည်းဖြစ်ပါတယ်ဟုတ်ကဲ့လူချင်းမျိုးအနေနဲ့ဒီလိုဆိုလာအုပ်စုံလေးကိုစိတ်ပါဝင်စားလို့ဆက်တွေ့ဆောင်ရမ်းမြတ်မှောက်ကျင်းနေဆိုလို့ရှိရင်တော့ကျွန်တော် SCT Power Solar မြန်မာဖုန်းမှာပြတဲ့39643260 နဲ့39253030 4တိ6တို့ကိုဆက်တွေ့ဆောင်ရမ်းမြတ်မှောက်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ